အားလုံးပဲကျမ်းမာရှင်လာပါသေးကျွန်တော်တို့ကင်ကြီးစီစီကနေကြိုးစားပါရယ်ကျွန်တော်တို့ဒီနေ့ကင်ကြီးရဲ့အနုပညာရှင်2ယောက်ကတော့ကျွန်တော်စီကိုရောက်ရှိနေပါပြီဘယ်သူတွေလဲဆိုတော့သိရဖို့တော့အခုပဲဖိတ်ခေါ်လိုက်တော့မယ်မင်္ဂလာပါကိုအောင်မြင့်မြတ်နဲ့ကိုစီဖြိုးပါဒီနေ့ကင်ကြီးတို့သူရဲ့ကောင်း2ယောက်ကတော့အကောကဟိုမကြောက်တတ်ဘူးလို့ကြားရနော်ဟိုအကောင်လေးသူရင်ကိုအောင်ပြောကြည့်ဟာโอเคအကောဒီအဲကျွန်တော်ဒီနေ့ကင်ကြီးတို့ဘယ်လိုလဲ ready ဖြစ်နေပြီလားအကောအစီအစဉ်ready ma phai ya ro ma phai ya ro okay a jano myai khin aku interview le nene lou chi la ma aku nu pinya lou sha mu le aku lo ba le lou ni le aku ga ho ma ne ya ma ka ji de ku bo lo kaun sin ne tat ya le be be khan se ha chai ne okay aku nu pinya lou sha mu ni ne ba le lou ni ne aku de lo jano pi ke le apat ga tat tat sa so le yoshin sa ga yi le ku pi si ba yi aku now jalan le de ku pyin sin ni ya oh okay aku အဲ့တော့ဒီကတော့ရုပ်ရှင်ရိုက်သူတို့ကဟိုတိ့ဆောင်အောင်မဟုတ်တော့တကယ်ခံစားချက်တွေမှုတွေအမှန်တွေထွက်လာမှာပေါ့အခုရဲတဘာဝအတိုင်းဥစားတွေမြင်ရတော့အဲ့ဆိုရင်တရားရုပ်စီကဒီအကောင်တိရိစ္ဆာန်တစ်ခုခုလက်ဆောင်ရမှာဆိုဘာအကောင်လိုချင်လဲခွေခွေခွေကြောင် okay ခွေကြောင်အကောမြင်တာနဲ့အရန်ချစ်တယ်ပေါ့ခွေလားဒီနားနဲ့အရင်ချစ်တာလေလို့အဲ့လိုအကောင်ထဲမှာတော့မရှိဘူး။ဟုတ်တယ်လူထဲမှာပေါ့။ Sorry ပဲ။ Sorry ပဲ။ဒီလေလူပဲလား။ Okay အဲ့ဒါကျွန်တော်ဒီ game လေးစလိုက်တော့မယ်။အဲကျွန်တော်ဒီဟာလေးနဲ့ရှင်းပြပေးမယ်။ကျွန်တော်ဒီရှေ့မှာဒီ box လေးရှိတယ်။အဲဒီတစ်ဖက်စီမှာအပေါက်လေးရှိတယ်။လက်နိုင်ဖို့ဒီလေးကိုလက်နိုင်ပြီးတော့ကျွန်တော်အထဲမှာတစ်ခုခုထည့်ထားမယ်။ကိုရောလက်နိုင်ပြီးတော့ဘာလဲဆိုတော့ခတ်မှန်းရမယ်။အဲတယောက်ကနိုင်နေချိန်မှာဘေးရတယောက်ကသူမှားအောင်ရှောက်ပြောခွင့်ရှိတယ်။ဥမာသူပြောတဲ့စကားလည်းမယုံအောင်ဘေးကတည်းကသူရှောက်ပြောတာဘေးကောင်တည်ရင်ပါဗောဘေးကောင်ကြည့်လို့ရတယ်ကိုဒါပေမဲ့ဘေးကလူပြောတဲ့ဟာယုံလို့မရအောင်နော်ကိုကျွန်တော်ဆိုလဲရှောက်ပြောမှာလာမင်းဘာလဲဆိုပြီးတော့ကိုဘောကိုကင်ပြီးတော့ခတ်မှန်းအထဲမှာဘာရှိတယ်ဆိုတော့ပြီးရင်ဘာလဲဆိုတော့ပြောပြရမယ်โอเคနော်ကိုโอเคအဲ့ဒါဆိုတော့စလိုက်တော့မယ်ဒီ game လေးကိုဘယ်သူအရင်နှိုက်ရမလဲဆိုတော့ဟိုဆုံးဖြတ်ဖို့တော့ကျွန်တော်စုံစမ်းသိချပြီးဆုံးဖြတ်မယ်သူကနှိုက်ရတယ်ရှုံတဲ့လူအရင်နှိုက်ရမယ်โอเคနော်ကိုစုံစမ်းသိနော်ရှုံတဲ့လူအရင်နှိုက်ပြီးတော့နိုင်တဲ့လူနှိုက်ရမယ်နော်တယောက်လေးဖြစ်အရင်နှိုက်မဲ့လူကြည့်ရအောင် okay စလိုက်မှာကိုနိုင်ပြန်လို့ရတယ်နိုင်ပြန် okay ready စုံစွမ်းစီဟောလိုင်းလိုင်းဟောလိုင်း okay ကျွန်တော်အရင်ဆုံးကြိုင်ကြည့်မဲ့သူရဲ့ကောင်ကကိုစီဖြိုးပါ okay အကိုကြိုင်ကြည့်လို့ရပါပြီကြိုင်ကြည့်လို့ရokay ငါသိနေပြီတင်ကဲငါ့အခုမြင်ဘူးလားဒါမျိုးမြင်ဘူးရေမြင်ဘူးရေနော်တော်ဒါရှားတော့ရှားတယ်မင်းအဲ့ဒါကကဟန်ဆောင်ပြီးရှိတာမဟုတ်ဘူးတကယ်ကြီးရှိတာတကယ်ကြီးရှိတာကျွန်မလည်းပါအဲ့လောက်အများကြီးတော့ကမတွေ့ဘူးလားဒီလောက်အများကြီးတော့အဲ့လိုမျိုးမင်းကိုနေဘယ်သူမှတွေ့ဘူးမှာမဟုတ်ဘူးလားမင်းကိုနေမေးပြီးအဲ့လိုနှိုက်ထုတ်မယ်လို့မထင်တော့လားတော့မနှိုက်ပါဘူးမနှိုက်ပါဘူးမနှိုက်ပါဘူး okay မင်းနှိုက်ကဒီကိုနှိုက်ရအောင် okay အဲ့ဒါရှေ့လေးကိုတိုးပြီးတော့ဘယ်တကောင်တကောင်နဲ့လဲကြည့်ကြည့်ကြည့်အဲတကောင်နဲ့တကောင်နဲ့လို့ပြောတကောင်နဲ့လည်းမဟုတ်ဘူးအဖွဲလိုက်ပေါ့တူတယ်ငါတကောင်ပြောလိုက်တကောင်ပြောလိုက်ရင်လည်းမဟုတ်ဘူးလို့ပြောထားရတော့တောင်းကြိုက်လားအဲတဘာဝမှာတော့သူကိုကြိုက်လိုက်ကြိုက်တာတော့မရှိဘူးကျွန်တော်စီးရတယ်ပုံမူတည်ကျွန်တော်စီးရတယ်ဒီကောင်အကိုအဲ့ဒါတော့စိတ်ချတယ်လို့သူ့ကိုလှုပ်လို့မရအောင်ကျွန်တော်စီးရတယ်โอเคစကြိုက်လို့ရပါပြီအောက်နားလေးမှာအောက်နားလေးမှာအောက်တက်တဲ့ချလိုက်သိပြီဟုတ်ဟုတ်လိုက်အောက်တက်တဲ့ချလိုက်သိပြီအခုချလိုက်ကျိုးစိုက်ပါအဲ့ပါဇက်လာအာဘာကြီးလဲအဲ့လာတဲလိုက်ပါဟိုထိထိွာလာလို့မဟုတ်မဟုတ်မဟုတ်အဲ့လာကြီးอ่ะအဲအဲအဲဟိုလို့ဟမ်ဟိုအကောင်ရဲ့အရာဟိုအနဲ့မတူဘဲနဲ့ဟိုလို့ဘာလဲဘလို့ဘလို့ဟမ်ဟိုချက်မောက်တီးလေချက်မောက်တီးရဲ့စကင်လိုမျိုးလေမဟုတ်ပါဘူး skin တခုမှမမမအဲ့လိုစူးလိုလိုအဲ့လိုအဲ့လိုတိတ်တိတ်တိတ်ဟဲ့လိုအဲ့လိုတိတ်ချာကန်ကြီးမှတည်မသူ shape ကိုစမ်းကြည့်တာကန်ပြီးတော့ပြီးပါပြီချုံးပေးမှချုံးပေးမှတော့ပြောပြချွေးထက်ထက်စမ်းကြည့်ရအောင်ထက်စမ်းဟုတ်ဟာဘယ်လိုလှုပ်နေတာဟာလှုပ်တော့လှုပ်တယ်ဟုတ်လားလှုပ်တော့လှုပ်တယ်ဟုတ်လားလှုပ်တော့လှုပ်တယ်ဟုတ်လားချွေးပြန်တယ်ဟုတ်ပါဟုတ်အော်အော်အော်ကတ်အော်တယ်အဲ့ဒါနေပြီးဟောမရွေးဘူးပေါ့ဟုတ်လားစီးရလို့စီးရလို့ကန်ကြည့်တာစီးရလို့
ရတယ်အဲ့ဒါခိုက်ပြီးလေမင်းပြောတဲ့နေရာကမခိုက်ဘူးနောက်နောက်နေနဲ့ခေါင်းခေါင်းကဒီဘက်မှာအခုဒီနောက်ခိုက်လို့ရတယ်ကောင်းကောင်းအကောင်းမကင်ဘူးလေကောင်းမကင်ကျော်လေးကင်မယ်ကျော်လေးကင်ကောင်းကဟိုဘက်မှာမလားလားကောင်းကဒီနားမှာအားတော့ဟုတ်ပါတယ်ကမ္ဘာရဲ့အဲ့ဒါခဏနှုတ်သီးလို့လို့ပါလို့လဲလက်သားသေးလိုက်လို့လဲနှုတ်သီးထိလက်မကိုထိလိုက်တာလေဘာလို့လဲကင်ကြီးနှုတ်သီးကိုထိမိလိုက်တယ်ဗျာဟုတ်ကဲ့နှုတ်သီးနှုတ်ကြပါလားကျွန်းနှုတ်သီးကနှုတ်သီးကျွန်းကြီးဒီလိုနှာခေါင်းလေးလေအဲ့ဒါ just again ကတော့စူးနေတယ်ကြောက်ကအစိုးရပါလို့လားစူးနေပါလားတကယ်ဖန်ဘေးဘယ်ဖန်ဘေးဘွာတခါတော့စမ်းကြည့်ပါဦးအရှိတ်ကိုအခုတကနောက်ဆုံးတစ်ခါတော့ try ကြည့်လိုက်ဦးဒါနေ့နောက်တစ်ခါထပ်လောက်အောင်ပါနော်နောက်ဆုံးတစ်ခါထပ်လောက်ပါကြောက်ဘယ်နှကောင်ကန်တယောက်ကိုနှစ်ကောင်စီကန်ရအောင်နှစ်ကောင်လုံးတို့တို့တို့အခုအားရပါညှင့်စီလိုက်ရရှေ့နေလေအေးတော့မကန်းဘူးတော့နီးစက်ဘာမှမထိရသေးဘူးငါထိပါတယ်ငါတွေ့တော့ငါအမွှေးနေတယ်ခိုးဟာခိုးဘယ်လိုခိုးလို့ထင်တာအမွှေးပါလို့လားခိုးကတော့ခြိထားလို့ရှိရင်တော့ပြန်လို့လည်းမရဘူးငက်တယ်အများကြီးရှိရအောင်အော်အတန်ကြာမှာငါလည်းဘာလို့ဖြစ်နေလဲမသိဘူးဘာသာမှလည်းမထုံတာတကူလုံးကိုကျွန်တော်ခြိထားဗဇက်တွေလည်းပိတ်ထားတယ်အပြူတတော်နေတယ်အကောင်စူးနေတယ်ပရိသတ်ရောအကောင်နေလဲကုန်ပြီဘင်းခွေချစ်တေရောကုန်ဖြူလာပါလားဖြူဖြူကပေးကြပြီလားပေးကြပြီပေးရဲဖြူကမဟုတ်သေးဘူးအော်ရှုံးမပေးဘူးထက်ကြရအောင်ပါလားဟုတ်ပါဘူးရှုံးပါဘူးဟုတ်ပြီရှုံးပေးပြီရှုံးပေးတကယ်ရှုံးပေးပြီလားရှုံးပေးပြီနော်ကိုရှုံးပေးရင်ရှုံးမှာနော်ကိုဘာရှုံးမှာရှုံးပေးရင်ရှုံးမှာနော်လို့နိုင်တော့ပါရအောင်နိုင်တော့လက်ဆောင်ပေးလိုက်မယ်လေကိုဟုတ်လားအဲ့ကောင်ကိုထုတ်လိုက်တော့မယ်လေလာရကိုဖြူဖြူဖြူကောင်လည်းကြိုက်ကြည့်ပါဦးကို깟ရှိတာကိုအေးပါမြင်ဘူးလားရေအောင်အိမ်မှာရှိနေအေးရှိရလေအမပြောတာတော့အကောင်မဟုတ်ဘူးလို့ပြောတယ်လေအဲ့တော့အကောင်မဟုတ်ဘူးလို့ပြောရင်မှန်သွားတယ်ကိုဘေးသက်ကြိုက်ပါလားမဲတော့ဘာလဲဆိုတော့ Okay ကိုရပါပြီကစီပြောအဝေးရောက်ပါဘာဖြစ်လဲမသိဘူးအခုလာပါငါ Okay ဘာမှဖြစ်ဘူးကွာဘာမှဖြစ်ဘူးဟင်ဘာမှမဖြစ်မဲ့ဟာလေအဲ့လိုပဲပြောရတယ်သူများ Okay ကိုစကန်လေးရပါပြီကဲပါကဲဘာမှမဖြစ်ဘူးကိုစေးခဲနဲ့ကျွန်တော်နင်းနေပြီပေါက်တဲ့ကျင်းတယ်ငါလည်းကျင်းတယ်ကြောင့်မစောက်တော့တော့ပေါက်ချဲတာမင်းတို့ဟုတ်ကဲ့ဒါပါလေသိလားကျင်းတာပါအဲအနေတော်တော့ပဲဒီအောက်တက်တယ်မှာတက်တယ်တက်တယ်အောက်တက်ဘက်ကိုနှိုက်ဆရာအကြောင်းမရှိဘူးခင်ဗျဟုတ်ဘယ်ဘယ်နောက်ဆမ်းမိတယ်မသိဘူးငါ့လားကျင်းရဟုတ်တော့မမအဲအောက်တက်တယ်ဒီအောက်တက်တယ်ပါဒီတော့ဟာလေဟောလည်းညွှန်ညွှန်နေဟောလေ Okay ဘာပြောလဲ Okay ဒီဘက်နဲ့ရတယ် Okay ဒီရတယ်ဒီတက်တဲ့အောက်တက်တဲ့ကိုဖိချလိုက်ဟောအောက်တော့အောက်ဆုံးမရောက်ဘူးလက်တွေကွေးလိုက်ပြန်လက်ကိုဖြန့်ချပြီးတော့ဖိချလိုက်ဟောမသိသေးဘူးလားတိသေးဘူးတိသေးဟောလာပြီးကြည့်နေတယ်ဟောဒီဘက်နာဒီဘက်နာကြည့်ရဒီနာဒီနာဒီနာနောက်လေးနဲ့ဆက်လာပေးနာလေးရောက်နေဟုတ်ကဲ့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 ဟိုရုပ်ကမကြီးမပြုံးယုံနေကွာတိတိဟဲ့ငါထိတော့ဟိုလွယ်လွယ်နေပြန်ဒီမှာနော်ဒီမှာဟဲ့ထိလာအဲထိပြီဒီဘက်နာတိုးလိုက်ထိတော့မထိတော့မထိတော့မထိပြီโอเคအာနောက်ပိုင်းလေးခါလေးမွေးလာအဲမွေးမဟုတ်လက်တွေပါအဲ့ဒီခါလေးခနေင်းတော့ခနေင်းမဟုတ်ခါလေးကိုပုတ်ပေးလက်ပြီးညက်ပြီးညက်ဖိလို့ရလားဖိလို့လည်းရညက်ပြီးဖိရင်မာလဲဟဲ့မဖိဘူးအရင်တည်းဟဲ့အယုံကြီးတာအကျော်ကုန်လေးအယုံကြီးတာမဟုတ်သေးဘူးအယုံမဟုတ်အကျော်ကုန်လေးလားယုံကြီးဆိုမှားမယ်နော်ဒီအကျော်ကုန်လေးကိုပုတ်ပေးနေဘာကြီးလဲအောက်မှာဇိန်ကျနေပြီကောဒီလုံးလေးမေ့ပြီဘာကြီးလဲဘာကြီးလဲဟိုကမဲခြေသေးနေခြေသေးနေပါအယုံကြီးဆိုအ
တော့အမွှေးတော့ပါဘူးကနော်အမွှေးတော့မပါဘူးခြေသေးပါတယ်လိတ်မလိတ်ဘယ်လိုလိတ်လို့ထင်တာလဲအမွှေးမပါဘူးလေအမွှေးမပါတယ်ခြေသေးနေမဟုတ်သေးဘူးလေရောက်ချက်လေးလမ်းလျှောက်တယ်နော်မင်းတို့နိုင်အောင်ပြောလိုက်တော့လေခင်ဗျာနိုင်လေမသိဘူးလေငါတခြားလေးစမ်းနေရတယ်ကြိုင်လို့ရသေးတယ်ကိုကမဲလို့ရတယ်အမီးလေးကိုကြိုင်ကြည့်ပါလားအမီးရပဲနော်အမီးရတယ်နော်ဖတ်လေအမီးဘုံမှာကြီးအေးအောက်တက်တယ်ပါအမီးအမီးလိုက်လေအဘယ်လိုက်ဆမ်းပြီအခုနဆမ်းနောက်ချက်တော့နောက်ချက်တော့ဟုတ်လားနောက်ချက်တော့ဆမ်းပြီဟာကောင်းလေအကြည့်တွေကပေးသွားမယ်ကဘာလက်ကိုရပြောနေတယ်မင်းသားရဆိုတေးဥဆောင်နေရတော့ကြည့်ရဘာရုပ်ရုပ်ဘာရုပ်ရုပ်ခွေးရုပ်ဟာခွေးရုပ်ခွေးရုပ်မဟုတ်ခွေးရုပ်မွေးရုပ်မွေးရုပ်လည်းမဟုတ်အယုတ်တော့အယုတ်မလားအယုတ်တော့မဟုတ်ယုတ်မဟုတ်အသက်လုံးဝရှိတက်တယ်ရှိဘူးလေမသိဘူးကောင်လေအရှုံးမရဘူးကောသွားနေရမီးပါတယ်သွားနေသွားနေတယ်ကောဟာသွားနေအမီးပါတယ်ခေါင်းပါတယ်လက်နှချောင်းချက်တော့နှချောင်းအတန်ကြားတယ်ဟာဟိယောကျွန်တော်မသိဘူးတော့အယုတ်ကြီးပါလေအယုတ်မဟုတ်လားကျွန်တော်မသိဘူးဒီကောင်များများနားနေနေလားမသိဘူးရှင်းရှင်းပေးလိုက်တယ်အစားလို့ရဟုတ်စားလို့ရတယ်ထင်ရတယ်စားလို့ရစားလို့ချက်စားရတယ်ကြော်စားကြရတယ်ကင်စားလို့ရဖုတ်စားလို့ရတုတ်စားလို့ရလက်သေးပါလက်သေးပါဘုန်းကြီးကဘာကောင်းလဲပြောအရှုံးပေးပြီအေးပြီအရှုံးပေးပြီ Okay အဖေလည်းအဝေးရကွာဒီကအဝေး哦呀我帶你要陪你哦哎呀呀呀你啊啊你要我能夠逼你了哦變了變了哇哇米哥米哥 OK 哦趕緊了呀吧一個。哦米古呀。哦 ,OK 哥。呀麻煩去了聽嘛徹查他啦。哦米麵呢一米米古別到看嘛 program 要沒了啦沒丟呢了。麻煩去吧。麻煩去麻煩去。逼剛吃不剛。剛吃不剛。逼嘞。哎剛別下。叫你就都都攀啦。ဟုတ်ပါလားမနေ့ကကတွင်းနေရနိုင်တာတွင်းတယ်ဟာလာလာလာညင်လုံးကင်လဲဟုတ်ညင်လုံးညင်လုံးကရှိညင်တော့မကားဘူးဘာလဲဟုတ်တယ်ညင်လုံးကင်ရတာကောင်းတယ်ညင်လုံးကင်ရတာကောင်းတယ်ဟုတ်အောင်မင်းငါကင်ပြီးသွားပြီတကောင်မင်းအကောင်အခုမှကင်ရမှာအခုနောက်တော့လဲတန်းတာပဲဘောမင်းကသာမလားကိုမမသိရလဲဟုတ်โอเคကိုစကင်လို့ရတယ်လက်သေးလက်သေးတယ်လားမသိဘူးတော့ရှိရှိရှိအူပါအိုက်တင်လုံးနေတယ်နော်တော်များလေးဟုတ်တယ်ဟုတ်တယ်ကိုမင်းသားသတိဥဆောင်နေရတာချစ်လက်သေးတယ်ကြာမင်းကန်ကြည့်တယ်အတိရောဘတ်ဆိုကောက်ကောက်လေးကိုဖိဖိဘတ်ဆိုကောက်ကမမြင်လဲဘတ်ဆိုကောက်ကဘာမှလဲမင်းကန်ပြီးတော့ငါလက်ပေါ်တင်ပေးလိုက်တာဟမ်ကလန်းခုန်လိုက်တယ်လေကျွန်တော်ဒီမှာအမေကခုန်နေလားခုန်နေခုန်နေကိုအဲ့တော့ခုန်အမေခုန်ထွက်လာအောင်မေးရလဲအဖေအပေါက်ကြည့်အောင်ဟုတ်တော့ပဲဟုတ်တယ်အရင်တော့မမြင်ဘာမဟုတ်တာသိရသွားပြီဘာမဟုတ်ဘူးကွာဘာမဟုတ်တာသိရတော့အမွှေးတွေပါတယ်နော်အမွှေးတွေမပါဘူးမပါဘူးအမွှေးမပါဟုတ်တယ်မထိပ်ပြီထိပ်ထိပ်ထိပ်အေးအစင်ဘာဘိုင်းလဲဘာကြီးလဲမသိဘူးလေအဲ့မင်းမေးတာဘာကြီးလဲဟုတ်ကဲ့လားကဲ့လားမကဲ့ဘူးမကဲ့ဘူးအမီးလေးအမီးလေးကိုဟဲ့အမီးတွေဦးနဲ့ကင်ပြီအမီးပါတော့ကျွန်တော်ဟင့်နေပေးရအောင်ဟမ်စတာဟာဟမ်စတာအမီးမပါဘူးလေမပါဘူးလားဟမ်စတာအမီးမပါဘူးအမီးလေးအမီးလေးပါအေးပန်းပေးလေဟောကွာ what the fuck ဘာလို့ပန်းပေးနေရတာလဲဟမ်ရှုံးတဲ့လူကျွန်တော်ဒီကောင်လေးအကုန်လုံးအိမ်ကိုလက်ဆောင်ပေးလိုက်မှာဟောပေးနေတော့သားတယ်ကွာအဲ့ဒါရောစိတ်နာပြီရော
โอเคအားတွေတင်းလိုက်ပြီဆင်ဘာမှမလုပ်ပါဘူးဘာမှမလုပ်ပါဘူးကျွန်တော်တော့ကင်ရပဲတော်တော်နီးစံနေဘူးနော်ဟိုလက်ပေါ်တင်းလိုက်ဒီကောင်ဘာမှမလုပ်လှုပ်သွားလျှောက်သွားနေမှာဘာမှမလုပ်ရှောက်လည်းမသွားဘူးတင်းလိုက်အာလှုပ်လာอ๋อเนี่ยก็ไม่รู้เนี่ยโหยตลอดหลอกอยู่สิเนี่ยอ่ะกูตะแวะไปเตียนอ่ะสิอ่ะกองนี้กินเลยชอปุ๊บหมดกินเลยชอกินเลยชอเตียาละกูอ้อมเมนี่บายมาดิถุยอ่ะอย่างนี้บายเนี่ยดูๆหญ่อๆอ้อมเหมมาเหมี่ยวกาอ้อมเหมมาเหมี่ยวเสียละกูคุณน่ะပြောได้มาอภิปาเนาะอภิปาနိုင်တယ်เนาะတကူအခုคุณน่ะပြောได้มาလေอภิปาနိုင်တယ်เนาะกูဟမ်คุณน่ะပြောได้มาอภิปาปาวနိုင်တယ်ပြန်ပြောကြည့်ပါဦးဘာလို့လဲคุณน่ะกูอ่ะดูอ่ะดิบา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 ကွနော်ဘာလို့ဆုံးပြောလိုက်တာမှန်လိုက်တယ်အေးလေအေးလေဘာလဲကိုပြောလိုက်တာပေါက်ပေါက်တင်ညိုလို့မဟုတ်ဘူးမဟုတ်ဘူးကိုပေါက်ဆုပ်ပြောလိုက်တယ်အဖေပြောလိုက်တယ်ကိုစားနေတာနီးနေတယ်ကျွန်တော်မှန်တယ်ပြောဖို့ရှိသေးချင်ပါအကိုပြောင်းသွားတယ်အဖေကိုဟုတ်လားကျွန်တော်မှန်တယ်လို့ပြောမှရှိမှာအကိုကမဟုတ်ဘူးဆိုပြီးပြောင်းသွားတယ်နော်ဟုတ်ကဲ့ကျွန်တော်တလောက်ကြီးပြောပြနေဟိုလို့အုံးမင်းနေပိုင်းမှာငါတို့ကတော့ကာရရင်လေကွာခဏငါတို့ရေဒီကောအမီလည်းရှိရယ်လေအမီလည်းရှိတယ်အုံးမေမာတော့မနေဘူးဒီကောမဟုတ်ဘူးရှိတယ်ရောပြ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 သူတော့ပြပြပြဒီမှာလေပြီးတော့ခုနအဖြေပါဝိုက်လေးကိုกินလိုက်ရောဟုတ်တယ်မှန်တာလေဒီမှာกินလိုက်ရော What the Peter Van der Skin လို့ခေါ်တယ်ဒီကောင်กินလိုက်ရောမျိုးပဲမှန်လေกินလိုက်ရောလေအကြီးပဲโอเคโกอ๋อโหเออยาฮ่อสุบตีนี่เลยโหมาเลยเออกูซีเวอเวมาโกลามาโกดิบาเฮ้ยเลีเลีอะเลีเว้ยซาซาละโหเมียวเลซาละมาละไก่ล่ะตะบาวมาสนะไก่ดิกองไม่ไก่อ๋อเนี่ยเทรนนิ่งไปได้อ๋อโอเคซะมั้นจีเลยอ่ะไก่ไปมั้นนี่ซะไก่เลยอ่ะพี่ก็เฮ้ยดีตะแต่กูถี่ถี่ไว้ได้มั้ยฮะอมีอยู่เวทจะเทมาไทยพี่สู้เลยอมีอ่ะสู้ล่ะอมีอ่ะแล้วขาวไก่มั้ยล่ะมีสูงขึ้นมาทีละมั้ยเนเน่ๆเลยเว้ยทีละเลยเว้ยหลูเนเน่ๆนี่ชะไล่ทีเนเน่ๆเลยเว้ยหาวงี้ดิเนเน่ๆหลูเว้ยก็ว้าวๆหลูๆทีฮะทีละกูว่ะทีละมาทีละกูก็ว้าวไม่หลุดป่ะอ้าวพี่ชะไล่ทีกูจ้อกงจ้อกงอดีตคาอะกูยกชื่อในเนี่ยแล้วจ้อกงขึ้นมาแล้วพี่ชะไล่เล่าพี่ชะไล่พี่ชะไล่ทีละเนเน่นี่เว้ย3ซมแล้วเว้ยทีโอเคဟာဟိုဟာကြီးဟုတ်တယ်ဟိုကာကြီးအင်အားကောင်းပြီလို့ဟာကြီးဟုတ်လားဟုတ်တယ်သူ့ဘိုက်ကွာအဲ့ဒါငါထိလိုက်တာသူ့ဘိုက်ဘိုက်တွေ့ကြပြီလားကိုအဲ့ဒါကငါချင်းစကန်ထားလိုက်ဘုံတော်ကြီးဟုတ်ဘိုက်တွေ့ကြတော့ကိုဟုတ်တယ်ဟုတ်တယ်အဲ့ဟိုကောင်ကြီးဟိုကောင်ကြီးဟိုငကားကြီးငကားကြီးဟုတ်တယ်ဗျာမှန်ပါတယ်ဘာလို့ဒီကောင်ကဘာလို့ပို့ပို့ပြီးတွေ့ကြတော့ဒါကိုကာကြီးအင်အားကောင်းပဲဒီကောင်ကအဲ့ကောင်ငါနဲ့မတက်ဘူးမတက်ဘူးလားကိုကာကြီးကောင်လေခေါင်းကြီးမဲလာတယ်တကယ်ကိုလုံးဝတော့အတိအကျပြောတော့အကောင်ဘယ်ကလာလဲအကောင်ကတော့လုံးဝမလာဘူးချဲလိုက်နေရင်ပိုင်းရှင်ပါတော့လေဒုစရရပါဘယ်ကကောင်လဲမပြောနဲ့လေးစားဟာဒါဘယ်သူမှတော်တော်ကသူဘာကောင်လဲပဲပြောနေတယ်ကျွန်တော်ဒီကင်ကြီးရဲ့တက်တန်းတစ်ချောင်းဆိုတော့ဒီကောင်ဘယ်ကလာလဲမပြောဟုတ်သေးရောဘိုင်းကောင်ကင်ကြီးလိုက်လို့အချုံပါတော့အကောင်နေလဲရှိတာအဲ့ဆိုရင်ဒီနေ့ကင်ကြီးကတော့တည်ရပဲကြာသွားကိုစီဘောကတမတ်ဒါကောင်မျိုးငါ10မတ်လောက်ရတယ်10မတ်လောက်ပေးတယ်အကောင်ပိုင်ရှင်နေမယ်ကပြောရတဲ့ကြောင့်ဆိုတော့တမတ် plus အဘူโอเคညတော့တည်ရပဲကြာသွားပါနော်ညတော့အဲ့ဆိုကျွန်တော်ကင်ကြီးကိုလာပေးတယ်ကောင်မင်းမြတ်နဲ့ကိုစီဘော
ျေးဇူးထူးတင်ပါတယ်ကျွန်တော်တို့နောက်တစ်ပတ်ကင်ကြီးစီစဉ်မှာလဲဘယ်အမှုပညာရှင်တွေလာပြီးတော့ဘာတွေကင်ကြီးနေဆိုတော့စောင့်ကြည့်ပါအောင်အခုတော့တတာ